မားရီကြောင့်စစ်တပ်နဲ့ပြည်သူစစ်ပူးပေါင်းအဖွဲ့တွေကမန္တလေးတိုင်းမြင်းကြံမြို့နယ်မကြီးစုရွာကိုမေလ23ရက်နေ့ကမီးရှို့ဖျက်ဆီးခဲ့ရမှာမထွက်ပြေးနိုင်တဲ့အသက်ကြီးပိုင်းအမျိုးသမီးတဦးမီးလောင်တေဆုံးခဲ့ပြီးမတန်ဆန်းတဦးအပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်မြန်မာနိုင်ငံလေပိုင်းမြင်းကြံမြို့ရဲ့အရှိန်မြောက်ဖက်15မိုင်လောက်အကွာမှာရှိပြီးအင်ဂျင်250ကျော်လောက်ရှိတဲ့မကြီးစုရွာကိုညတကောင်အချိန်မှာစစ်ကောင်စီနဲ့ပြူပူးပေါင်းတပ်ကစစ်ကား3စီးနဲ့ရောက်လာပြီးလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ဝင်ရောက်ကမိရှုခဲ့တာဖြစ်တယ်လို့မကြီးစုရွာသား3ဦးကမြန်မာနောင်းကိုပြောပါတယ်မိရှုမှုကြောင့်နေအတွင်းမှာရှိနေတဲ့အသက်60ကျော်အရွယ်ဒေါ်အေးကျိုင်မီးလောင်တေဆုံးခဲ့ပြီးခန္ဓာကိုယ်အောက်ပိုင်းမှာတန်ဆွမ်းဖြစ်နေတဲ့အသက်35နှစ်အရွယ်ကိုခမောင်ထေးမီးလောင်ကအပြင်းထန်ဒဏ်ရာရရှိခဲ့တာပါစစ်ကောင်စီသတင်းပေးလို့နာမည်ထွက်နေတဲ့မကြီးစုရွာသားကိုမင်းမင်းဆိုသူကိုတော်လိုင်းအဖွဲ့တွေကနေ့လယ်ပိုင်းမှာဖမ်းဆီးတပ်ဖြတ်လိုက်ပြီးတဲ့နောက်အဲ့ဒီနေ့ညမှာပဲရွာကိုစစ်တပ်ကဝင်ရောက်စီးနင်းပြီးမီးရှို့ဖျက်ဆီးခဲ့တာပါညပိုင်းမှာရုတ်တရက်ဝင်ရောက်လာတာကြောင့်မကြီးစုရွာဒေသခံတွေဟာပစ္စည်းတွေတင်းကျင်မရပဲအသက်လူထွက်ပြေးခဲ့ရပြီးရွာရဲ့၃ပုံ၂ပုံတော့ဖြစ်တဲ့အင်ဂျီစုစုပေါင်း160ကျော်မီးလောင်ပြာကျသွားခဲ့ရတယ်လို့နေမီးရှို့ခံရတဲ့မကြီးစုရွာသားတို့ကပြောပါတယ်အချက်ရင်များတယ်ကျွန်တော်လက်နက်ကြီးတွေနဲ့ပြစ်တာလက်နက်ကြီးနှစ်ချက်ထူကြီးကျန်တာတော့ဟာလက်နက်သေးသေးနဲ့ပြစ်နေအချက်ရင်များတယ်ပြောရဲတော့လူတွေတဲ့ချင်းလူတွေရောတရားလက်နက်ရွေးချက်ကြီးမီးလာရှို့သူရဲ့နေအပါဝင်အဆောက်အဦး၃လုံးလေယာစက်ကရိယာပစ္စည်းတွေမီးလောင်ခဲ့တာကြောင့်စုစုပေါင်းတန်ဖိုးကျပ်သိန်းထောင်ကျီဆုံးရှုံးခဲ့ရတယ်လို့သိရပါဗျ။ခနာကောအောက်ပိုင်းမတန်ဆွမ်းဖြစ်နေတဲ့ကုခမောင်တွေဟာလွန်ခဲ့တဲ့9လဝန်းကျင်ကရွာနားမှာနွားကြောင်နေတော့စစ်တပ်ရဲ့ဖမ်းဆီးနှိပ်စက်မှုခံခဲ့ရတာကြောင့်လူကောင်းအဖြစ်ကနေအောက်ပိုင်းတည်သွားသူဖြစ်ပြီးအခုတစ်ချိန်ရွာကိုဆင်းနေမီးရှို့မှုမှာဒဏ်ရာအပြင်းထန်ရရှိခဲ့တာလည်းဖြစ်ပါတယ်။ရုပ်ပြက်စင်းပြက်မီးလောင်ကျွမ်းပြီးတေဆုံးခဲ့ရတဲ့မြို့သူမီးကြီးရဲ့ရုပ်အလောင်းကိုရွာကနေကဒီကနေ့မနက်မှာပဲတချူပေးခဲ့ရပါတယ်။မီးလာရှိုးသူတွေဟာစစ်ယူနီဖောင်းတွေအရက်ဝတ်တွေဝတ်ဆင်ထားကြပြီးကြောက်ကန်ရကပြူစော်တီကောင်းဆောင်လှမိုးဥဆောင်တဲ့အဖွဲ့လဲပါဝင်ကတံပိုးကြီးပစ္စည်းတွေကိုစိတ်ကြိုက်မှွေနှောက်ယူဆောင်သွားပြီးတဲ့နောက်နေအိမ်ကိုတက်စီလောင်းမီးရှို့သွားတာဖြစ်တယ်လို့သူကဆက်ပြောပါတယ်။လက်ရှိမှာမကြီးစုရွာဒေသခံ900ကျော်ဟာတော်တော်နေအတွင်းနဲ့နီးစရာရွာတွေကိုထွက်ပြေးတိမ်းရှောင်နေရပြီးစားဝတ်နေရေးအခက်အခဲတွေဖြစ်နေတယ်လို့အသက်40ကျော်အရွယ်ရွာသားနောက်တဦးကပြောပါတယ်။သူပိုင်ဆိုင်တဲ့အဆောက်အဦးနှလုံးရေဆုပ်ဆက်နဲ့လှဲပါမကျန်မီးလောင်သွားပြီးမွေးမြူထားတဲ့နွားတွေကိုချိုးဖျက်ပြီးလွတ်ပေးခဲ့တာကြောင့်မတည်ဆုံးတာဖြစ်တယ်လို့အဲ့ဒီရွာသားကဆိုပါတယ်။မကြီးစုရွာကိုစစ်တပ်နဲ့ပြူစော်တီတွေမကြာခဏဝင်စီးလေရှိပြီးအရင်ကရွာတွင်းမှာနေအိမ်၅လုံးမီးရှို့ခံခဲ့ရကြောင်းအခုတစ်ချိန်မှာနေအများပြမီးရှို့ခံရပြီးမေလ24ရက်နေ့နေ့လယ်အထိမီးမငြိမ်းသေးဘူးလို့နောက်ထပ်ရွာသားတဦးကပြောပါတယ်။လက်နက်ကိုင်ခုခံမှုအကောင့်နဲ့အီယာရီမြစ်အရှိတ်ချမ်းမြန်မာနိုင်ငံအလဲပိုးရှိမြင်းကြံမြို့နယ်ဟာစစ်တပ်ဩဇာခံပြူစော်တီအဖွဲ့တွေလည်းလှုပ်ရှားနေပြီးမကြီးစုရွာအနာကကြောက်ကန်ရွာနဲ့လက်တစ်ရွာတို့မှာအခြေစိုက်ထားတဲ့ပြူစော်တီတွေဟာအနာကရွာတွေကိုဝင်မှွေလေးရှိတယ်လို့သူကဆိုပါတယ်။ဒါဆက်ကဆက်နဲ့တွဲပြီးတော့ဒီနေမြေကန်တွေကိုပြဿနာလိုက်ရှာတာလူတာရက်တာတို့အော်ဒီနေမြေမှာတော့တော်တော်လေးတောင်းကြနေတာဒီလိုကဟိုလူတွေရက်တဲ့ဆိုတာလေဒီလိုမျိုးပေါ့ခီးသွားပြည်သူတွေပေါ့နော်ဟိုမှာတယောက်စားနှစ်ယောက်စားတွေ့ဟိုလမ်းမှာတွေ့တဲ့သူလူတာတို့အဲအဲ့လိုမျိုးပေါ့အဲသူတို့နိုင်မထင်တဲ့ကြီးပါတယ်ဆိုရင်ဝင်ပြီးတော့အဲ့လိုမျိုးပစ္စည်းဝင်ယူတာတို့ဘာလို့အဲ့လိုမျိုးလုပ်နေတာတော့ကြာပြီအဲ့ဒီဒီဟုတ်ဆိုတာနိုင်ငံလေပိုင်းဒေတာတွေဟာစစ်တပ်အများပြားရှိပြီးမြေပြန့်လွင်ပြင်ဖြစ်တဲ့အပြင်လက်နက်နဲ့ထောက်ပံ့ပို့ဆောင်ရေးလက်ကြောင်းခက်ခဲတာကြောင့်တော်လိုင်းအဖွဲ့တွေကပျောက်ကြားနေအပြုတ်ပြီးစစ်ကောင်စီကိုတိုက်ခိုက်နေကြတာပါဆရာနာတိုင်းတဲ့အချိန်ကစပြီး2023ခုနှစ်ဖေဖော်ဝါရီ28ရက်နေ့ထိစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့တွေရဲ့မီးရှို့ဖျက်ဆီးမှုကြောင့်အရသာပြည်သူနေအိမ်ပေါင်း 6,000 ကျော်ပျက်စီးဆုံးရှုံးခဲ့ရပြီးစကိုင်းမကွေးနဲ့ချင်းပြည်နယ်ကအများဆုံးဖြစ်တယ်လို့မီးရှို့ခံရမှုတွေအကြောင်းစည်ရင်းပြုစုနေတဲ့ဒေတာဖော်မြန်မာအဖွဲ့ရဲ့အချက်လက်တွေအရသိရပါတယ်ခင်ဗျာ။